အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြတာပေးခြင်းတဲ့ပစ္စည်းလေးကတော့ကျွန်တော်တို့စတေဘာကထုတ်တယ်ကျွန်တော်တို့အာမီနီစိတ်ကက်ပေါ့ဒါပေမဲ့မီနီစိတ်ကက်ဆိုပေမဲ့ဟိုကျွန်တော်တို့အရက်စကားနဲ့ပြောရင်အကောင့်တေးပေမဲ့အစိတ်ပြင်းတယ်အာဘယ်လိုခေါ်မလဲဖန်ရှင်နည်းနည်းလေးစုံတယ်ပုံမှန်စိတ်ကက်တစ်ခုထက်ဟိုပိုတယ်လို့ပြောလို့ရတယ်ဗျလူကဒီမှာဆိုရင်ဒီရှေ့မှာဆိုရင်မာဒီဆော့ကက်နဲ့ဒီမှာဒိုင်ကွက်ပါတယ်ဗျာပြီးတော့ရင်ကျွန်တော်ဒီမှာဆိုရင်အပေါ်မှာတူးပင်ဆော့ကက်ပါတယ်ပြီးတော့ရင်ကျွန်တော်ဒီမှာအဝင်မှာဆိုရင်ထရီပင်ဆော့ကက်ကိုလူကတကယ်တောင်းတတင်နေလုပ်ပေးထားတယ်အဲနောက်တစ်ချက်ကဘာလဲဆိုဒီမှာဘေးမှာဘက်တန်လေးတွေထည့်ထားတာဗျဘက်တန်လေးတွေကလည်း normally ရတော့ကျွန်တော် 220 ဖြစ်လို့ရှိရင်ထုတ်ပေးမယ်ဆိုတဲ့အနေအထားကိုကျွန်တော် normally မဟုတ်ခေါ်တာပေါ့အဲဒီ app down ပေါ့အပေါ်တက်ပြီးတော့ကျွန်တော်တို့ကတုံးညင်တာလားအောက်ဆင်ပြီးတုံးညင်တာလားဆိုပါဆိုတချို့ဒီပစ္စည်းတွေက body နည်းနဲ့တုံးလို့ရတဲ့ပစ္စည်းရှိတယ်ဥပမာ130အနေ180ကျားတုံးလို့ရတဲ့အာကျွန်တော်ပစ္စည်းတွေဆိုရင်ကျွန်တော်တို့ကဒီ130နဲ့180ကျားကိုမဟုတ်ကိုချိန်နိုင်ပဲပေါ့နော်နောက်တစ်ချက်ကကြတော့ကျွန်တော်တို့က240နဲ့290ချာကျွန်တော်တို့ကတုံးလို့ရတဲ့တချို့လျှက်စစ်ပစ္စည်းရှိတယ်။အဲ့မျိုးဆိုဒီပုံမှာကျွန်တော်တို့ပြောင်းပြီးတော့ထားလိုက်လို့ရတယ်ဗျ။ဒီကတော့ကျွန်တော်တို့ modern number ကတော့ SG313 ကျွန်တော်တို့အာ and a body အနေနဲ့ဆိုရင်130ဘိုးကနေ180ဘိုး over body ဆိုရင်240ဘိုးကနေ290ဘိုးဗျ။ delay time ကတော့ကျွန်တော်တို့5 second to 3 minute ပေါ့နော်။အာသူရဲ့ဒီဟိုပါ ampere အနေနဲ့ဆို73 ampere ပေါ့နော်အမကအနေနဲ့ဆိုလို့ရှိရင်လည်း1 year ပါတယ်ဗျဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့ table 7 electronic hardware map ကိုကြွာလိုက်ခဲ့ဖို့ဖိတ်ခေါ်ပါတယ်ခင်ဗျ